I'm giving up trying to drive. I know Dini Dini Violet Coop, Mr. Romeo Vidogene, Aravale, so in Jodi, Fibo Pace, Fibo Account, Fibo Groomer, Jodi Post Coo, Tesuma Pony on Piano Tajin, so in Blue Romnesua, Mr. Dini Mia Vidome, Dini Land, Dia Dio Calerabon, Dia Duile Civi, Ero Jodi Mia Vidome, Ramazo, General Fibo Coma.아 b o s t ku tei sum ma ta jin belu ta ma le pin belu lo ma so pyo pi ta me ke a ro chan lo account sia ni yo twa le me to a yan lo di feature ma ba hu bon no ku naw bai ma be di pin ya paw la bon no a chan lo di ma so yin pin lo tha bon no pin lo tha ja phi tacha yak ga ji le me so yin di post ka tei sum ma yak ni ma a ro cho user ne ji bi ji chin me bon no qs so bi ji lai de kha ma a di post ka tei sum ma yak ni bon no ke a ro belu tha le so yin chan lo a le li bon noအဝန်နဲ့ debug ကို ထိစုံ မှာထားခြင်းလဲဆိုရင်ဒီဘက်က exactly 30 ကိုနှိပ်လိုက်ပါတော့အဲ့မှာ pin post ဆိုတာရှိရပါတော့ pin post ဆိုတာရှိရဲ့ online တဲ့ခါမှာ ibox ကထိစုံ မှာရောက်သွားပြီပါတော့ okay ကျွန်တော် ambin ပြန်လုပ်လိုက်အောင် ambin ပြန်လုပ်လို့ရတယ် okay ပြန်လုပ်မယ်ကျွန်တော် sona video ကျွန်တော် video ကိုကျွန်တော် ထိစုံ မှာပြဟာ ဆိုပြီးတော့ကျွန်တော်ပြန်လုပ်ထားလိုက်မယ်အဲ့ဒါကတော့ Facebook account မှာလုပ်တာနောက်တစ်ခုကျွန်တော် Facebook private group private group ဖြစ်ဖြစ်ဟာဟိုပါဖြစ်ပြီပေါ့နော်ဟာ public group ဖြစ်ဖြစ်ကျွန်တော် post ကိုမျိုးစုံထိစုံမှာထားခြင်းလဲဆိုပြီးဘယ်လိုလုပ်မလဲဆိုတာကျွန်တော်ပြပြီးရောက်ပြီမယ်ကျွန်တော်ဒီဒီသူရဲ့ဝင်လိုက်မယ်ပေါ့နော်ပုံမှန်အနေနဲ့အဲ့ဒါဆိုရင်ကျွန်တော်ပြင်လုပ်ထားပါပေါ့နော် ဒီပို့စ်ကိုထိစုံမှာရမြင်ပါဘောနော်အဲ့တော့ကျွန်တော်ကဘူမာနေနဲ့ဒီအကောင့်ဒီဆေးဘယ်ဆိုတော့ထိစုံမှာထားခြင်းလဲဆိုရင်ဘယ်လိုလုပ်မလဲဆိုရင်ဒီဘက်ကအစက်လေး30ကိုနှိပ်လိုက်မတ်အနောင်စမန့်ဆိုလာအဲ့ဒါကိုနှိပ်လိုက်ပါနော်အဲ့ဒါဆိုရင်အိုက်ဘို့စ်ကထိစုံမှာဒီစ်ပိုးနောင်းအနောင်စမန့်ဆိုအက်ဒ်ဒေါ်ဆိုတဲ့ဂရုပေါ့နော်ဂရုထိစုံမှာရောက်သွားပြီပေါ့နော် ဒီထိစုံမှာရောက်သွားလိမ့်မယ်ဒါပါမေမိုးအနောင်စမန့်ဒီကအနောင်စမန့်ဖြုတ်လိုက်မယ်ဖြုတ်လိုက်တဲ့ခါမှာအကောင့်ဒီစီဘယ်ဟာအကောင့်ဒီစီဘယ်ပထမဆုံးပို့မလို့မိတ်ဆွေတို့မသိတာဘူးလို့ထင်လိုက်မယ်အဲ့တော့ကျွန်တော်အခြားတစ်ခုညီပုံထဲနီးစွာလေးကိုကျွန်တော်အနောင်စမန့်ဆိုပြီးလုပ်လိုက်မယ် okay အဲ့တော့ကျွန်တော်ဆက်ကြည့်မယ်အဲဒီမှာမြေမထန်းကြီးကထိစုံရောက်သွားပြီပေါ့နော်အဲ့ဒါပင်းလို့ဒါဒီမှာ announcement လို့လဲပေါ်တယ်ဒီမှာ announcement နဲ့ကြည့်လိုက်မယ်ဆိုရင် မြေမထန်းကြီးကပေါ်လာပြီပေါ့နော် okay အဲ့ဆိုရင်ဂရုထဲမှာထန်းကြီးကဟာပင်းလို့နေရောက်သွားပြီနောက်တစ်ခုကျွန်တော် piece ကိုပင်းလို့မယ်ပေးစ်ကိုပင်းလို့တဲ့ခါမှာလူတွေအများစုကကြောင့်ဒီဖယ်ဒီ Facebook ထဲကနေပါဝင်လို့လို့ရရထင်ကြပါပေါ့နော်အဲ့ဒါမှားတယ်ပေါ့နော်ပေးစ်ထဲမှာဒီထဲမှာဆိုရင် ကျွန်တော်ပင်းလုပ်လို့မရဘူးပေါ့နော်ကျွန်တော်ဝင်ပြပေးမယ်โอเคအဲ့ဒါဆိုကျွန်တော်ပင်းလုပ်ထားပါပေါ့နော်ဒါပေမဲ့ဒီထဲမှာအန်ပင်းလဲလုပ်လို့မရဘူးပင်းလဲလုပ်လို့မရဘူးပေါ့နော်โอเคကျွန်တော်ဒါတော့နောက် post ကိုပြရတယ်ဟုတ်လားဒီအဲ့ဒါတွေတော့တိတ်တော့အဆင်ပြေပါတော့โอเคအဲ့ဒီအနေမှာကျွန်တော်Facebook ကိုပြန်ဝင်လိုက်မယ်ပေါ့နော်ဒီဘုတ်ထဲဝင်လိုက်မယ်ဒီ ပင်လို့ချင်နေဆိုရင်ဒီကာဗာဖိုတိုတွေပါရေးပင်လို့လို့မရအောင်နော်ပို့စ်မှာမက်ရှူဗီဒီယိုပို့စ်ပြပြပုံပြပြစာပြပြပေါ့နော်ဒီခုမှာပဲမက်ရှူပင်လို့ရမှာโอเคအဲ့တော့ကျွန်တော်ဒီဟာဒီဗီဒီယိုလေးကိုထိစုံမှာထားခြင်းတဲ့အတွက်ဒီဘက်ကအဆက်ကလေး30ကိုနှိပ်လိုက်တဲ့ခါမှာကျွန်တော်ဒီမှာပင်တူတော့ဆိုတာပေါ်လာပြီပေါ့နော်ပင်တူတော့ဆိုတာပေါ်လာပြီโอเคအဲ့ဆိုရင်ဒီဘစ်ကဒီပို့စ်ကထိစ
မှာပေါ့ဘောနော်ဒီမှာ sorry ပင်ထုတ်ထားတဲ့ပုံစံလေးပေါ့နော်
အဲ့ဒီမှာအဘင်ဖရွန်တော့ဆိုပြီးတော့မိတ်ဆွေတို့ဒီဖြစ်လို့ရတယ်ပေါ့နော်။โอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေ့သင်ခန်းစာလေးကိုကြော်ဒီလောက်ပဲရက်လိုက်ပါတယ်။အားလုံးမရှိမိကြပါစေ။